လုံးခဲ့ဟိုပေါ့နော်အသက်30အရွယ်လောက်တော့၄-၅ခါလောက်တော့မိမယူကိုစဉ်းစားသေးတာမရပြည့်လို့သူတယောက်ပဲရှိသေးတယ်အဲ့ဒါပထမဦးဆုံးအခုခြေထဲအောင်ပြီးတော့ဆက်ပြီးတော့တိတ်ပြီးတက်တဲ့အချိန်မှာဆက်ပြည့်တယ်တယောက်အခုချိန်ဒီအမောအမောအခုချိန်ဒီသူကတော့ရှိသေးတယ်သူလည်းအိမ်တော်မပြည့်သေးဘူးကိုလည်းအိမ်တော်မပြည့်သေးဘူးကျောင်းဆရာမတိတ်လို့တက်လို့ဆရာမပြည့်ပြီးလူကြီးမဆန်တော့ဘူးနည်းပေးလေးဒီခံပေးလေးဒီဟိုဘိုက်ကန်ကနေလူတယောက်ဖြစ်နေတော့တကယ်နေလားကလားအိမ်တော်ပြည့်မယ်မိမအတူယူမယ်ဆိုတဲ့အချိန်ကတော့စဉ်းစားပြီလေအဘိဓိယစဉ်းစားရတယ်။ညမျိုးနဲ့နေရောဆိုရအဲ့လိုဖြစ်တာ။အဲ့လိုပဲနေခဲ့တာ။အဲ့သူတို့နဲ့အခုပေါ့နော်။အခုနေဝင်းတို့ဘာလို့လူငယ်တွေပြီးတော့မိမိတွေလည်းအစ်စ်တွေပေါ့နော်။ငယ်တွေငယ်တွေလာတော့မှအခုနဲ့တွေ့ရတဲ့အချိန်ကျရင်တော့အခုလည်းအားရတယ်။ဒါကြတဲ့သူတို့ကြည့်ပါ။ငါတို့လည်းတော့မှဘောဖြစ်တယ်။ဒါကြောင့်လည်းသူတို့အောင်မြင်တာလေ။ဟိုခေတ်လူငယ်တွေကြောက်တော့လို့မရဘူး။တော်လည်းတော်ကြတယ်။ဒီကလေးတော်တယ်။အိုးကိုလိုရရှိနေသူတို့မရဘူး။သူတို့လိုရရှိရအခုမေးတယ်။အခုဒါဒီလိုကြာ။ဟာဒါဆိုပြောတော့အာမြင်လိုက်ကြာ။အခုကဒီရှိတဲ့မှာအခုကအဆက်ဆုံးပြတ်နေပြီ။ဘယ်လိုလုပ်ရလဲ။အဲအဲ့လိုမျိုးပြန်မေးတာရေးတော့ရှိရပါတော့မျိုး။အေးယူရရှိကြပါလေ။အလူငယ်ရောကဝဲကောင်းပါပဲ။အကုန်လုံးကတော့ဒါဘာဖြစ်အခုလေးဟိုမှန်တဲ့ပြန်တယ်အခုလေးဒီအသက်ရွယ်ဒီကိုလည်းရှင်တန်မှုတွေကိုကြိုးစားနေတော့မယ်။ဒီလူပြည်လောကထဲမှာတိုးဆောင်တယောက်နေနဲ့မြင်နေရှင်တန်နေဖို့အတွက်ကိုကြိုးစားနေတော့မယ်။အဲ့ကြိုးစားတဲ့ပုံမှာခေတ္တမှာအမီလာရဲ့ဟိုလူငယ်တွေရှိမယ်အဲ့လူငယ်တွေနဲ့လည်းဟိုဘယ်လိုခေါ်လဲဘယ်လိုခေါ်လဲအပေးတက်တာပေါ့နော်အပေးတက်အောင်လည်းကိုနေတယ်သူတို့လူကလည်းကိုပြောတယ်ကိုလူကလည်းသူတို့ပြောပြတယ်အဲ့ဒီပြောကိုစိတ်ထဲမှာဟိုညညနီကိုမောင်မားတွေလည်းကိုတဘောထားပါလေအဲဘာကြောင့်လဲကပြလဲလဲဆိုတော့ဟိုကိုစိုးမိုးကနေပြောဇာရက်နှစ်ကလေးကိုဒီကားလေးမှာခဏလေးပြီးဟိုခန်းအများကြီးတော့မပါပါမယ်ပေါင်းပြီးတော့ဂူမီပြေးပါဆိုလို့လည်းကျွန်တော်ဟိုပြောဒီအချိန်မှလည်းဂိုက်တက်တက်ရှိရတာကြတော့ဒီကလေးကိုရိုက်ပြတာပါအဲ့နဲ့ဒါတော့ပြောလို့မရဘူးเนาะဒါတော့စမ်းတစ်ခုပါပဲစမ်းတစ်ခုပါပဲအချိန်တော့ပါလာမှာပေါ့เนาะဒါပေမဲ့ပါလာပြီးတော့အချိန်ဟိုမမီရင်တော့တမျိုးပေါ့ဒါတော့စမ်းတစ်ခုဖြစ်လိမ့်မယ်ထင်တယ်ကျိုးလာတော့အကုန်လုံးကျိုးကြကြတော့ပါပဲအာဒမန်တကိုရှေ့ဟိုကတော့ဇာတ်တက်ရှေ့ကအချိန်နဲ့တော့လာကြည့်မှာမှန်တယ်ဒါပေမဲ့ပြီးသွားတဲ့အချိန်မှာရှေ့ကားတော့ကြံခဲ့မလားဒါမှမဟုတ်ရှေ့ကားတော့ပဲမမီဘူးဆိုရင်တော့ကတော့နည်းနည်းပြောစဉ်းတော့ပါဘူးအစိုးရတဲ့ကောင်းနေကြံသေးတယ်နောက်တကားကိုဆက်မြုံမယ်ဆိုတော့အာမျိုးဖြစ်လာတော့အောင်မြင်မယ်လို့ကိုထင်တယ်အဲရှေ့ကိုအကိုကရှေ့ကောင်းမမီမှာကြောက်ပြီးတော့လှုပ်တာတွေကပူဆိုးတယ်ဒါကိုမြင်တော့နော်ရှေ့ကောင်းမမီမှာဆိုလို့ငါဒီကားကြပူပြီးဟိုကလှုပ်လိုက်မယ်ဆိုတော့ဥစ္စာရူတာမှုမပါတော့ဘူးရူတာမှုပါပြီးတော့ရှေ့ကားကဒီလိုရှိရင်ငါဒီကားမှာဒီလိုမျိုးပုံစံလေးတော့ပြောင်းကြည့်မယ်ပြိတ္တမလို့နေမလဲဆိုတော့အမြင်လေးတော့ရှိမှာပေါ့နော်အာရှေ့ကောင်းမမီမြောင်အတင်းတိုင်းလို့နေရူတာမှုမပါရင်ဒါဘာဖြစ်ဒါကိုအရင်အခုနေနေခံယူချက်ကတော့အမှုပြညာလုပ်တဲ့အခါမှာရူတာမှုမပါလို့ရှိရင်တော်လေးကအနေနဲ့များတယ်လို့ကိုမြင်တယ်။အခုလောလောဆယ်တော့တွေ့ရမှာမဟုတ်ပါဘူး။အခုတရားတော့ပါပဲ။အဲ့လိုကြီးကရှိကြတယ်။ဒါဘာဖြစ်ရှိကြတယ်ဘယ်လိုဖြစ်ပါ။ဒါအပြူကြီးတွေကြိုင်မဲ့လူကြီးတွေကြိုင်မဲ့ဒါပေမဲ့အခုကကြောက်အခြေအနေတစ်ခုကြောင့်အခုအမေနဲ့ပဲကိုနေပြစ်တယ်။အခုဖေးအမေနဲ့နေပြစ်တယ်။ပြီးတော့အခုမောင်မနဲ့ပဲနေပြစ်တဲ့အတွက်ကြောင့်ဟိုလုံးခဲ့ဟိုပေါ့နော်အသက်30အရွယ်လောက်တော့လေကားကတော့တော့မိမယူကိုစဉ်းစားသေးတာမရပြည့်လို့ဘယ်လိုလုပ်ရှိဒါမှတကယ်ဟွာဖြစ်တဲ့အချိန်မှာတော့မရရှိလိုက်မယူပြည့်လိုက်ဘူးပေါ့ဘယ်လိုချက်တကြောင်လဲကျွန်တော်ဆိုးရအောင်ကျွန်တော်ဆိုးရပြေးတယ်ပြီးတော့လို့ရှိရင်ကိုလို့ရှိရင်ဇွတ်လုလိုက်တာအငယ်လေးအရွယ်ပေါ့နော်အဲ30အရွယ်ဝန်းကျင်တော့ကတော့မရဘူးကိုလို့ရှိရင်ဇွတ်လုတော့အဲ့ဒါကြောင့်လဲမခံတိမခံတဲ့နိုင်လည်းပါတော့ပေါ့နော်ဟိုအဲ့ဒီအရွယ်တွေကကျွန်တော်ကဘယ်လိုခေါ်မလဲပိတ်ပြီးလူကြီးမဆန်တော့ဘူးနည်းပေးလေးဒီခံပေးလေးဒီဟိုဘိုက်ကန်ကနေလူတယောက်ဖြစ်နေတော့တကယ်နေလားကလားအိမ်တော်ပြုမယ်မိမအတူယူမယ်ဆိုတဲ့အချိန်ကတော့စဉ်းစားပြီလေအခုတည်းကစဉ်းစားရတယ်။ကဲမြူးလည်းနေရောဆိုပြီးအဲ့လိုဖြစ်တာအဲ့လိုပဲနေခဲ့တာ။အာတခါလေးတော့သူတို့ကထားရတယ်သူတို့ထားရတယ်ထားရတာတော့သူကကြောက်တာ။အဲသူတို့ယူဖြစ်ပါမလား။သူကဒီလိုလိုဟောပြီးတော့စိုးရတယ်လို့ပါအဲ့လိုဖြစ်တော့ဒါအပြင်မှာလည်းကြားမှာပါ။အာမင်းရစိုးရပါညာတော့တောင်ကြောက်တယ်။ဘာမှမဟုတ်ဘူးတကယ်တော့ကြောက်စရာတော့မဟုတ်ဘူး။ဒါပေမဲ့စိုးရတယ်ဒါပေမဲ့ပေပြီးတော့နေရောဟိုလှုပ်ရှားတာကိုလှုပ်တာအဲ့လိုအဲ့လိုမျိုးပါဟော။နခါတဲ့ပထမတစ်ခါတော့ဒါရဟောလည်းရှိသေးတယ် first year 10 rank အောင်မရှိသေးတာပေါ့နော်အဲ့အရွယ်တုန်းကတော့မခံနိုင်ဘူးပေါ့နောက်ဒုတိယကျတော့အသက်25 28လောက်ပါပေါ့အဲ့ကြောင့်လေကျောင်းပြီးကြတော့ဒီအနည်းငယ်လည်းစပုံလာကြပေါ့နော်ဒီပညာလည်းဝင်တဲ့အတွက်ကြောင့်လည်းမယူပြတဲ့အဲ့လိုပြောလုံးလေးပြည့်နေအခုနောက်ပိုင်းတော့အခုလုံးလေးပြည့်တဲ့အချိန်တယောက်တည်းနေပြီးတော့လုံးလေးပြည့်တဲ့အချိန်ညာကိုတရားထိုင်နေပြီးဘာသာရေးတော့လုပ်တယ်ပြီးလို့ရှိရင်တခြားဟိုဟောပေါ့နော်ဟိုညီကိုနဲ့နေတယ်ပြီးတော့တခြားအလုပ်တစ်ခုမဟုတ်တစ်ခုပေါ့နော်စိတ်ဝင်စားမှုရှိအောင်လို့အဲ့ဒီတော့အများနဲ့
ကိုဘယ်လိုဖော်မလဲလုံးလေးဖြစ်ပြီးတော့မလေအောင်တော့ကိုကြိုးစားနေတယ်ဟောအမေကအမေရောဖြစ်ရောကိုငငယ်တဲ့ပြောတာအိမ်တော်ပြဖို့ဆိုတာမိဘတိုက်တွန်းလို့ယူရတဲ့အိမ်တော်မျိုးသူတို့ကမလို့ကြဘူးကိုသဘောကျမယူပြလည်းရေးတဲ့ဖြစ်ဘူးယူပြလည်းရေးတဲ့ဖြစ်ဘူးယူပြလည်းကိုကြောင့်ကိုရဲ့အိမ်တော်ပြပါဘောနော်သူများကြအမေဖေးကတင်းပေးရလို့ယူပြတော့မှအသက်တကြီးလာတော့မှအခုပြဿနာဖြစ်လို့ရှိရင်ဒါအဖေကြောင့်မိကြောင့်ဆိုတော့အဲ့လိုအပြစ်တင်တာအပြစ်အတင်လည်းမခံရင်ဘူးပြည့်အမေရောအဲ့ကြောင့်ဟိုမိမယူယူပြင်တဲ့အချိန်ကျရင်ကိုယ့်ဟာကိုယူကိုယ့်ဟာကိုထိတ်ပြက်ယူမယူပြလိုက်ကိစ္စမရှိဘူးကိုယ့်ဟာကိုကိုယ့်ဘဝကိုရက်တည်နိုင်ဖို့ပဲဟိုတင်ပေါ်ပေါ့နော်တင်ပေးတာအဲ့အခုကမှန်တယ်ပြောစိတ်ကြီးရယ်စိတ်ကြီးရယ်ဒေါသကြီးရယ်အဲ့ကြောင့်အဲ့အဲ့လိုလက်တော့မပါပါဘူးလက်တော့မပါဘူးအခုကလက်တော့လက်ခြေသေးတွေတော့တိတ်မပါဘူးဒါပေမဲ့ပြောလို့မရတော့ကိုယ်ဇွတ်လို့ပါအဲ့အဲ့လိုရရှိတယ်ဒါငင်ရောပါဘူးတော့နေနေတော့ပြင်းနေလာအကြတော့ကြောက်ရတယ်။တယောက်ပဲရှိသေးတယ်။အဲ့တယောက်ကမကြဘူး။ဦးသိရှိသေးတယ်။အဲ့တယောက်ကကြတော့အခုနဲ့ရတူပဲ။အခုနဲ့ဒီတိုင်းပဲ။အခုနဲ့လည်းမပြည့်သေးဘူး။ဒါပေမဲ့သူလည်းအိမ်တော်မကြသေးဘူး။ခင်ဗျာတော့ကြတယ်။မဟုတ်အပြန်။ကျောင်းဆရာမ။အမှန်တည်းလမ်းမတွေ့ရခါကြတယ်။လမ်းမတော့မတွေ့ပြည့်သေးဘူး။သူတယောက်ပဲရှိသေးတယ်။အဲ့ဒါပထမဦးဆုံးအခုခြေထဲအောင်ပြီးတော့ဆက်ပြီးတော့တိတ်လို့တက်တဲ့အချိန်မှာဆက်ပြည့်တယ်တယောက်။အခုချိန်ကြီးအမော်အခုချိန်ကြီးသူကတော့ရှိသေးတယ်။ဒီလေအိမ်တော်မပြူသေးဘူးကိုလည်းအိမ်တော်မပြူသေးဘူးကျောင်းဆရာမတက်လို့ဆရာမတက်ပြီးတော့ဘယ်ရောက်မှမပြူဘူးရှိတာတော့ရှိရတယ်ရှိတယ်တကယ်ရင်းနဲ့ပြောပြတော့မှဟာဒီမှာရှိသေးတယ်နင့်ကိုစောင့်နေတာပါညာတော့အဲ့လိုပြောတယ်ငါလည်းစောင့်တယ်လာခဲ့လေခေါ်လိုက်နေပြီအဲ့ကြပါလေဟုတ်ကဲ့ဟိုကျွန်တော်ဟိုခြေတဲ့ပိတ်သက်တယ်ရောအားပိတ်တဲ့ပိတ်သက်တယ်ရောပြီးတော့အခုဒီခေတ်တည်းမှာလူငယ်ရောပေါ့နော်ကျွန်တော်ဒီရုပ်ရှင်အမှုပညာတက်တန်းနှစ်ပေါင်း32နှစ်အကျော်ကြာခဲ့ပြီပေါ့နော်အဲ့ဒီကြာခဲ့တဲ့တက်တန်းတော့ဆောက်မှာကျွန်တော်ကြိုးစားရဲ့ပြောကြိုးစားပြီးတော့ပြောဆောင်ခဲ့တယ်ပြီးတော့ကျွန်တော်အနေနဲ့လည်းဒီ professional actor တယောက်အနေနဲ့ဒီရုပ်ရှင်အမှုပညာလောကရမှာအမြဲရှင်းတတ်ဖို့လည်းကျွန်တော်အသက်ကြီးရဲ့အထိကျွန်တော်ကြိုးစားမယ်လို့ကျွန်တော်ဆုံးဖြတ်ထားတယ်